မင်္ဂလာညချမ်းပါရှင်2023ခုနှစ်နိုဝင်ဘာလ6ရက်နေ့ Radio Energy ပြည်တွင်သတင်းတွေကိုတင်ပြပေးသွားပါမယ်။ကျွန်မကတော့ຫນွေဦးမှုမှာမက်ဒီစီဒေတာကောလင်းခန်ကိုကဲအစီအစဉ်ဖြင့်ကောလင်းမြို့သိပ်ပိုင်ပြီးလက်နက်ခဲယံအများပြားရရှိတဲ့သတင်းကိုဦးစွာတင်ပြပေးပါမယ်။ယူသညီညီအစိုးရကာကွယ်ဝန်ကြီးဌာနပြည်သူ့ကာကွယ်တပ်မတော် PDF စစ်ရုံးချုပ်၏ကနဦးစီးရေးသတင်းထုတ်ပြန်ချက်အရ2023ခုနှစ်နိုဝင်ဘာလ6ရက်နေ့တွင်မက်ဒီစီဒေတာကောလင်းခန်ကိုကဲအစီအစဉ်ဖြင့်ပြည်သူ့ကာကွယ်တပ်မတော် PDF နဲ့မဟာမိတ်ပူးပေါင်းတပ်ဖွဲ့များကစကိုင်းတိုင်းကောလင်းခရိုင်ကောလင်းမြို့ကိုအောင်မြင်စွာတိုက်ခိုက်သိမ်းပိုင်နိုင်ခဲ့ပါတယ်။ကောလင်းမြို့ရှိရန်သူတပ်ဖွဲ့ဝင်များအခြေပြုတပ်ဆွဲထားသည့်ကောလင်းရဲစခန်၊ထွေထွေအုပ်ချုပ်ရေးရုံး၊တပ်တန်းကျောင်း၊မြေစီရင်ရုံး၊မြမစီပွားရေးဘဏ္ဍာကိုအောင်မြင်စွာတိုက်ခိုက်သိမ်းပိုင်ပြီးနောက်ရန်သူအုပ်ချုပ်ရေးရန်ရရက်တန့်သွားခဲ့ကကောလင်းမြို့ကိုအောင်မြင်စွာသိမ်းပိုင်နိုင်ခဲ့ခြင်းဟာခရိုင်စစ်မြို့ကိုပထမဆုံးချိန်တိုက်ခိုက်သိမ်းပိုင်နိုင်ခဲ့ခြင်းဖြစ်တယ်လို့ဖော်ပြထားပါတယ်။မင်းညာတိလက်လက်မျိုးစုံ50လင်းလက်နဲ့ခရယများသိမ်းဆည်းရမိပြီးစီးရဆိုင်ရအချက်လက်များကိုမကြခင်အသေးစိတ်ဆက်လက်ထုတ်ပြန်သွားမယ်လို့သိရပါတယ်ရှင်။ကောလင်းမြို့နယ်ရဲစခန်းကိုသိမ်းပိုင်နိုင်ခဲ့ပြီးနိုင်ငံအကျဉ်းသားများကိုတော်လင်းဖွဲ့များကဲထုတ်နိုင်ခဲ့တဲ့သတင်းကိုဆက်လက်တင်ပြပေးပါမယ်။စကိုင်းတိုင်းနဲ့မှာရှိတဲ့အစ်ကောင်စီစခန်းတွေနဲ့ရဲစခန်းတွေကိုပြည်သူ့ကာကွယ်ရေးအဖွဲ့တွေတပြိုင်တည်းတိုက်ခိုက်ခဲ့ရမှာမိမိတို့ရဲဘော်များကကောလင်းရဲစခန်းကိုအာမြင့်စွာသိမ်းပိုင်နိုင်ခဲ့ပြီးနိုင်ငံအကျဉ်းသားများအားမိမိတို့ရဲဘော်များကအနေကင်းစွာခေါ်ထုတ်နိုင်ခဲ့ပြီးလုံခြုံသောနေရာမှထားရှိကြောင်းနဲ့မြို့ထဲမှာကြန့်ရှိသောမိမပြည်သူများအားတက်နိုင်သမျှခေါ်ထုတ်ပေးမည်ဖြစ်ကြောင်းအသိပေးလိုက်ရပါတယ်ခင်ဗျာလို့ Calling Revolution ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ Calling မြို့နယ်ရဲ့စခန်းကို Calling အဖွဲ့များကတိုက်ခိုက်ခဲ့တဲ့အနွေမှ၄ရက်နဲ့၅ရက်နေ့တွေမှာစစ်ဘက်စစ်ကောင်စီဘက်ကလီချောင်းတိုက်ခိုက်မှုတွေနဲ့လက်နက်ကြီးပစ်ကူတွေအသုံးပြုခဲ့ပေမဲ့ Calling ရဲဘော်တွေနောက်မဆုတ်ခဲ့တိုက်ခိုက်သိမ်းပိုင်နိုင်ခဲ့တာလည်းဖြစ်ပါတယ်။ဒီမှာလေးရက်နဲ့9ရက်နေ့မှာစစ်တပ်ကလေကြောင်းတိုက်ခတ်မှုအကြိမ်20ကျော်လုပ်ခဲ့ပြီးဝန်သူရှိစစ်ကောင်စီတပ်ကလည်းဟောင်းစာဖြင့်9ကြိမ်ပစ်ခတ်ခဲ့တဲ့အတွက်ဒေသခံပြည်သူတွေအချို့ထိခိုက်ပျက်စီးမှုများရှိခဲ့ပြီးတော်လင်းရဲဘော်9ဦးတန်ရန်ရခဲ့ကဒေသခံပြည်သူ9000ကျော်ဆေးပြေးရှောင်ခဲ့ရတယ်လို့ Calling Info ကလည်းအသိပေးထုတ်ပြန်ထားပါတယ်ရှင်။ဆွေရနိုင်ငံရဲ့ Authority မြို့မှာကျင်းပခဲ့တဲ့မြန်မာလူမှုအသိုင်းအဝန်းနဲ့တွေ့ဆုံပွဲမှာ NGO ဝန်ကြီးများတက်ရောက်တဲ့သတင်းကိုဆက်လက်တင်ပြပေးပါမယ်။ဆွေရနိုင်ငံရဲ့ Authority မြို့မှာကျင်းပခဲ့တဲ့မြန်မာလူမှုအသိုင်းအဝန်းနဲ့တွေ့ဆုံပွဲမှာ Energy ဝန်ကြီးများတက်ရောက်ခဲ့တယ်လို့မြန်မာ9ရက်မှာ Energy ဖြစ်စစ်နဲ့ဆွေဝန်ကြီးဌာနဒုတိယဝန်ကြီးဦးမော်ထွန်းအောင်ကအသိပေးဆိုပါတယ်။ဆွေရနိုင်ငံရဲ့ Authority မြို့မှာမနေ့ကကျင်းပခဲ့တဲ့မြန်မာလူမှုအသိုင်းအဝန်းနဲ့တွေ့ဆုံပွဲမှာလွေရုပ်ရှင်ကိုလည်းအတူတူဝကြည့်ခဲ့ကြပါတယ်လို့ဆိုပါတယ်။လူမှုတွေ့ဆုံဆွေးနွေးပွဲမှာညများမီးရဲ့မိဘတွေကိုနိုင်ငံခြားရေးဝန်ကြီးဒေါက်စမအောင်ကပုံမှန်လင်းလင်းဖြေကြားခဲ့တယ်လို့သိရရှိပါတယ်။ပြည်သူမိသားများသလိုဖြေချားပေးတဲ့နိုင်ငံခြားဝန်ကြီးအမစင်မအောင်ကလည်းပဲပြည်ပဲဖြေချားပေးလို့အားရဝမ်းသာရပါတယ်လို့ဒူဝင်ကြီးဦးမွန်ထွန်းအောင်ကအဆိုထားပါတယ်ရှင်။ကနေဒါနိုင်ငံဘန်ကောက်မြို့ကမြန်မာနယ်ပါပြည်ထောင်စုသားများနဲ့တွေ့ဆုံပွဲတွင်မြို့တော်လိုင်းနဲ့ပတ်သက်၍လူခွင့်ရေးဝန်ကြီးရှင်းလင်းဖြေချားတဲ့တဲ့တင်ကိုဆက်လက်တင်ပြပေးပါမယ်။ကနေဒါနိုင်ငံဘန်ကောက်မြို့ကမြန်မာနယ်ပါပြည်ထောင်စုသားများနဲ့တွေ့ဆုံပွဲမှာမြို့တော်လိုင်းနဲ့ပတ်သက်လို့လူခွင့်ရေးဝန်ကြီးဦးအောင်မျိုးမင်းကရှင်းလင်းဖြေချခဲ့ပါတယ်။ဘန်ကောက်မြို့ကမိသားစုများနဲ့တွေ့ဆုံမှုတည်ကျင်းသားတွေဖြင့်အကြံပြုလာရင်းနားထောင်ပြီးအင်အားစုတွေစုံစုံညီညီစုဆောင်တဲ့ပွဲခွန်အားတွေဖြည့်ကြတဲ့ပွဲလက်ချင်းပုံမှုစုပ်ကိုင်းမိတဲ့ပွဲလို့ဝန်ကြီးကဆိုပါတယ်။ NGO အစိုးရကိုစားပြီးလူခွင့်ရေးဝန်ကြီးဦးအောင်မျိုးမင်းဒုတိယဝန်ကြီးဦးအောင်ကျော်မိုးပါဝင်သမရယုံပြောရေးဆိုခွင့်ရှိသူဦးကျော်စောတို့ဟာကနေဒါနိုင်ငံကိုအလို့သဘောခီးစဉ်ဖြင့်ရောက်ရှိနေခြင်းဖြစ်ပါတယ်။ဒါအပြင်ကနေဒါနိုင်ငံဘန်ကောက်မြို့က The Way Movie Show ဝဲကိုလည်း NGO လူခွင့်ရေးဝန်ကြီးဦးအောင်မျိုးမင်းတက်ရောက်ခဲ့ပါတယ်။ဘန်ကောက်မြို့က The Way Movie Show မှာချစ်ခင်လေးစားရတဲ့တော်လန်အမှုပညာရှင်များနဲ့တော်လန်အင်အားစုများကိုလေးစားစွာစကားပြောကြခဲ့ပါတယ်။ကားထဲမှာချစ်သူတွေကဘာသာမတူလူမျိုးမတူပေမဲ့မေတ္တာထားကြမယ်တဲ့။အဲ့ဒီစကားလေးလိုပဲဘာသာမတူလူမျိုးမတူကြပေမဲ့အာနာရှင်ကိုရောက်တဲ့နေရာကတော်လန်ခြင်းနဲ့စိတ်သက်တူကြဖို့ပဲလိုတယ်လို့ဝင်းကြီးကဆိုပါတယ်။ The Way ရုပ်ရှင်စကားဟာနိုင်ငံတကာမှာလက်ရှိချိန်ထိပြသအောင်မြင်လျက်ရှိပါတယ်ရှင်။ကျောင်းနိုင်ငံသားစီအကူညီရခဲ့ပါကနေပြည်တော်ကိုတင်ပြလိုက်မယ်လို့ AAC ဦးစီးချုပ်ကိုချုပ်ထွန်းမြတ်နိုင်ပြောကြားတဲ့အကြောင်းအရာကိုဆက်လက်တင်ပြပေးပါမယ်။ကျောင်းနိုင်ငံသားစီအကူညီရခဲ့ပါကနေပြည်တော်ကိုတင်ပြလိုက်မယ်လို့ AAC ဦးစီးချုပ်ကိုချုပ်ထွန်းမြတ်နိုင်မှာနိုဝင်ဘာလအတွင်း CCN Channel နဲ့မေးမြန်းခန်းမှာ၎င်းကဆိုခဲ့ပါတယ်။ကျောင်းကသာကျွန်တော်တို့ကိုအကူအညီခဲ့မယ်ဆိုရင်နေပြည်တော်တောင်တင်ပြလိုက်ပြီးပြ။ကျွန်တော်ကတော့ဒါမျိုးရရင်ဝင်ပြီးတိုက်ပြလိုက်မှာပဲ။တင်ပြလိုက်ပြီးမှမြန်မာနိုင်ငံမှာအဖိနှိတ်ခံလူတွေနဲ့တိုင်းသားတွေလူမျိုးအောင်ကျွန်တော်ကြိုးစားသွားမယ်လို့ဆိုပါတယ်။လက်ရှိမှာတရုတ်နိုင်ငံရဲ့အကူအညီအနေနဲ့တစ်တုံညာနှစ်ခွန်စစ်စင်အားကြီးစံတရောင်းမင်းအကူအညီမရဘူးဒီကြောင့်ကိုလည်းပို့ချုပ်ထုံးမြတ်နိုင်ကဆိုပါတယ်။တခိုင်တက်တော်အေအေဒီမိနာမဟာမင်းများနဲ့မဟာမိတ်အနေများရှိအခိုင်တက်တော်စစ်ကြောင်းလှုပ်ရှားရနေမြများတွင်ဟန်ချက်ညီပူပေါင်းစစ်စင်ကိုဆင်းလွှဲလျက်ရှိကလက်ရှိချိန်တွင်ရခိုင်ဒေသအတွင်း၌လုံလုံးစဲတိုက်ပွဲများမဖြစ်ပွားသေးသော်လည်းရန်သူစီရင်လှုပ်ရှားမှုစီးပင်းစင်မှုများရခိုင်ထက်ပိုမှုများပြားလာနေသည်ကိုတွေ့နေရပါတယ်ရှင်။
။မူယမန်လီလမ်းမော်ရှိစကောင်စီကိတ်ကိုတိုက်ခိုက်မှုစစ်သား14ဦးသေဆုံး၊စိတ်မြောင်းပါဝင်လက်နက်ခဲယမ်းများသိမ်းဆည်းရရှိတဲ့တရင်ကိုဆက်လက်တင်ပြပေးပါဦးမယ်။စကိုင်းတိုင်းချောင်းမြို့နယ်မူယမန်လီလမ်းပေါ်မှာရှိတဲ့စကောင်စီကိတ်ကိုတိုက်ခိုက်ခဲ့ရမှာဂျမတ်စကောင်စီတပ်ဖွဲ့ဝင်14ဦးသေဆုံးပြီးစိတ်မြောင်းပါဝင်လက်နက်ခဲယမ်းများသိမ်းဆည်းရခဲ့တယ်လို့သိရပါဗျ။မကွေရကိုစစ်မြေပြင်အင်ဂျင်နီယာတပ်ကဗိုလ်ကြီးတူပောင်းဝင်ရဲစစ်သားနဲ့ကံမလူနယ်ကပျူစောထီတွေပါတဲ့စုစုပေါင်းအင်အား35ဦးရှိတဲ့ညပလဲစစ်ကောင်စီကိစ္စခန်းကိုပြည်သူ့ကာကွယ်ပူးပေါင်းဖွဲ့တွေအွေမာလေးရက်နေ့မနေ့9နိုင်ကျော်ချိန်မှာတိုက်ခိုက်ခဲ့တာလို့တော်လင်းအင်အားစုတွေကဆိုပါတယ်။စကန်ဒီတိုက်ပွဲတွင်ဂျမတ်စစ်ကောင်စီတပ်ဖွဲ့ဝင်14ဦးရဲ့ရုပ်လောင်းများနဲ့တူ60မမကွန်မန်ဒိုစေမြောင်းတပ်လက်နဲ့လက်နက်ခဲယမ်းများသိမ်းဆည်းရရှိခဲ့ပြီးစခန်းကိုလည်းမိရှုဖျက်ဆီးခဲ့တယ်လို့သိရပါတယ်။အဲ့ဒီတပ်ပွဲမှာမိုးရခင်တရင်6ကအေဘော်နှုတ်ချောင်းမြို့နယ်ပကဖ CHUBDF မှာ Airborne 3ဦးနဲ့စစ်တပ်ဖွဲ့က Airborne 2ဦးတိုင်းပြည်အတွက်အသက်ပေးခဲ့ရတယ်လို့လည်းပြည်သူ့ကာကွယ်ရေးအဖွဲ့ရင်းစီကနေသိရပါဗျ။အဲ့ဒီမြပလဲစစ်ကောင်စီစခန်းကိုမုံရခဲအမှတ်6တည်ရင်ချောင်းမြို့နယ်ပကဖ CHUBDF KG2 Immortal Green Force IGF မုံရမုံရခဲ Drone ဖွဲ့ညဉ့်ညခဲ Drone ဖွဲ့ BGF Peace Taker Task Force PTTF တို့ကအင်အား80ကျပ်တဲ့ပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်ပါတယ်ရှင်။အမေရိကန်ပြည်ထောင်စုဆန်ဖရန်ဘေးအေရီယာရှိမြို့လူပိဝိုင်းမှာနွေမာလာအတွက်ဒေါ်လာရမုံငွေအမေရိကန်ဒေါ်လာ15400ရရှိတဲ့တရင်ကိုလည်းတင်ပြပေးပါမယ်။အမေရိကန်ပြည်ထောင်စုဆန်ဖရန်ဘေးအေရီယာရှိမြို့လူပိဝိုင်းမှာနွေမာလာအတွက်ဒေါ်လာရမုံငွေအမေရိကန်ဒေါ်လာ15400ရရှိခဲ့တယ်လို့နွေမာ6ရက်မှာနွေလူပိဝိုင်းမိသားစုကတရားဝင်တင်ထုတ်ပြန်ပါတယ်။လက်ရှိမြောက်ပိုင်း13200ပေါ်ခုံယူဝန်တာကြသလိုသခိုင်းမကွေးရှိတိုက်ပွဲဝင် PDF များ၏တွင်းမြင့်တိုက်ပွဲပေါ်ဆောင်လာမှုများအတွက်ကျိုးစားပြီးထောက်ပို့ရရှိတယ်လို့အလူရှင်များကလည်းပြောကြားလိုက်ပါတယ်။နွေမာလာမှာအစအစ63မြို့ကိုအမည်စွာရောင်းချနိုင်ခဲ့ပြီးဈေးရောင်းရငွေနဲ့အလှူငွေစုစုပေါင်းအမေရိကန်ဒေါ်လာ15400ကိုရရှိခဲ့တာဖြစ်ပါတယ်။မြို့လဖိတ်ဝိုင်းမိသားစုဟာနွေဒေါ်လာရန်မုံငွေအတွက်လာစင်မပြတ်စားသောက်များချက်ပြုတ်ရောင်းချကာရှာဖွေပေးနေတဲ့ဖွဲ့စည်းတစ်ခုလည်းဖြစ်ပါတယ်ရှင်။ခုတင်ပြခဲ့တဲ့သတင်းတွေကို Radio Energy သတင်းတော့ပို့ခန့်နဲ့မင်းစစ်သူတို့မှပေးပို့ထားတာဖြစ်ပါတယ်ရှင်။